မြင့်မြင့်ပြန်တဲ့အစီအော်ဟာဝဲဝဲကိုမြင်ရတယ်။အဲ့တော့ဘာပဲဖြစ်ဖြစ်ပေါ့နော်ကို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 ကျူပြီးတော့ပြင်ဆင်ထားပါ။ဆိုတော့ပရိသတ်ကိုလေးလေးစားစားနဲ့ပရိသတ်ကိုအရသာရှိအောင်ဖြေပျော်နိုင်တဲ့ဖြေပျော်မှုမျိုးဖြစ်အောင်လဲကြိုးစားကြရမှာပေါ့နော်။ The Music Diary ပြိုင်ပွဲဝင်နေဟာပြီးခဲ့တဲ့အပတ်သီဆိုဟစ်ချွေးဒက်ဇာတီတချင်များခေါင်းစဉ်အောင်မှာအကောင်းဆုံးကြိုးစားရှင်ပြိုင်ခဲ့ကြပါတယ်။ပရိသတ်များပြီးတဲ့ဖို့တွေပေါ်မူတည်ပြီးပြိုင်ပွဲဝင်နှစ်ဦးကတော့စိတ်မကောင်းစွာနဲ့နှုတ်ဆက်ထွက်ခွာသွားမှာဖြစ်ပါတယ်။ရုပ်ရှင်တင်းချင်းများပတ်ကိုရောဘသူတွေတလန်းခွင့်ရမလဲဆိုတာကိုသိချင်လာမယ့်ကြာလပတေးနဲ့တောက်ကြများ9နာရီ50အချိန် ChannelK ရုပ်တံလိုင်းမှာစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ခင်ဗျာ။ကိုလှုပ်ချင်တဲ့အလုပ်ကလေးကိုလှုပ်ခဲရတာအပေါ်မှာပဲတသလုံးပြန်တွေးအောင်ကြည်နူးကြည်နှံ့ပြီးတော့ဆက်လက်ရှင်ပြန်ရပါလို့ကိုညီမှာကျင်ပါတယ်။